မင်္ဂလာပါရှင်2024ခုနှစ်ဇွန်လ6ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်သတင်းခေါင်းစဉ်တွေကိုဖတ်ကြားပေးသွားပါမယ်။ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့အလို့သမားဒူဂျီရဲ့မပြီးဆုံးခဲ့တဲ့တော်လန်ရီခီးလန်ကိုအခြားသောတော်လန်ရီအင်အားစုတွေအားလုံးနဲ့အတူဇွန်6ရက်စိတ်သက်ကိုဂိုင်ဆွဲပြီးဆက်လက်တိုက်ပွဲဝင်သွားမယ်ဆိုတဲ့သတင်း Special Advisory Council for Myanmar Delegation အဖွဲ့ NUG Washington DC ရုံးကိုလာရောက်ပြီးနိုင်ငံခြားရေးဒုတိယဝန်ကြီးနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့သတင်းဘဟုဘဟာအာနာရှင်ခိုင်းနာလောက်ရတဲ့ပြတာအဖွဲ့အစည်းဖြစ်တော့မယ်လို့လျှက်စစ်နယ်စွမ်းရင်ဒုတိယဝန်ကြီးတတိပေးလိုက်တဲ့တဲ့အကြံဖတ်စစ်တပ်ရဲ့လေကြောင်းနဲ့လက်နက်ကြီးတွေနဲ့တိုက်ခိုက်မှုကြောင့်တိတ်ဆုံးထိခိုက်ခဲ့ရတဲ့ပြည်သူတွေနဲ့ဂျမ်းမာရေးဝန်ထမ်းတွေအတွက်တရားမျှတမှုရအောင်ဆောင်ကျဉ်းသွားမယ်လို့ NUG ဂျမ်းမာရေးဝန်ကြီးဌာနဆိုလိုက်တဲ့တဲ့နဲ့ချောင်းမြို့နယ်အတွင်းရှိပြည်သူတွေနဲ့မုံရွာမန္တလေးလန်ခီးသွားပြည်သူတွေစစ်ကောင်စီစစ်ကြောင်းကိုတတိထားဆင်ကျင်နိုင်ကြဖို့ချောင်းဦး PDF အရေးပေါ်တတိပေးလိုက်တဲ့တဲ့အပါအဝင်တခြားတဲ့အကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။